ဲ့တရင်သာပိုးရဲကောင်ဆိုတာရန်ကုန်သားလူလည်းနေမှမဖြစ်အိမ်အောင်ပြုတယ်ဆိုတာစိတ်ခံစားချက်ကိုဦးစားပေးလို့မရဘူးကျွန်တော်ကလေကို့အတိစိတ်တဲ့ကိုလင်းလာတာမျိုးပဲချောင်းအဲ့ဘယ်လေကြီးနဲ့ငါနဲ့ကြားမှာလာပြီးနှောင်တယ်ကွာအော်လွင့်တော့ကောင်းဆုံးမှပြီသားမလေကြီးဆိုတဲ့ကောင်မလေးနဲ့ခဝူးဝေးနေတယ်မိခဆိုတဲ့ငါကလည်းဘယ်သူမေးပြရမှနာခံတဲ့ကောင်ကိုဘာဘယ်ကားတော်လာပါသေးတယ်။ခန်းရီရတော့အများကြီးပဲမနေကြီးရဲ့။ဟုတ်လားဘယ်ကားမှလဲ။ရှင်းပါတယ်မှာအတွင်းကြီးထိသွားတာဗျ။နှလုံးတော်နည်းနည်းထိသွားပြီ။ပိန်ကလေးစီလို့သာချွေးကလေးဆူရှာမမီနိုင်အောင်မင်းကျွန်တော်သေးမှဆွေးနေသူနန်းစံလာတဲ့ပြူပြူကျွန်တော်ကျွန်တော်နဲ့ပြောတဲ့မန္တလေးသူအနူလက်နဲ့ရွှေခွက်နိုင်တယ်ဆိုတာပြောရတော့ပါစက်တော့တနာဟာ။你公民哥阿龙公公比就不彪脸了。你也爱在说那话吗？说这样子，把牛毛没洗，你哪来的嘛？你就是伸手了的。明天你可不洗。阿拉明天嘛，周英，哎，你路毛毛毛毛拉彪的，你路学得你比我们丫样子家嘛？我这个龙不长，怎么包来人？明天的水龙的路，新竹北路丫人，我比俩样哎。阿不来了。သမီးလေးနေစီနဲ့မပတ်သက်ဘူး။ငွေဘလောက်ပေးရမလဲလို့အပြက်မေးခဲ့။ကျွန်တော်ကမိပြုတ်ချက်ခဲ့ငွေလိုချင်တော့မဟုတ်ဘူး။ဖြစ်နိုင်ဘူးဖြစ်နိုင်ဘူး။ကျွန်တော်ခူးခေါင်းလမ်းမထက်ဘူး။ဘလို့ရမ်းချက်တာ။မမမေကိုမချက်တာ။ဒီခုမချက်လဲရတယ်။ဒီလောင်ချက်လောင်ကြိုးစားရပြမယ်။ကျွန်တော်ထင်ပြောရရင်တော့သူဒီမန်းလေးကိုဘယ်တော့မှပြန်လာတော့မယ်လို့ကျွန်တော်မထင်ဘူးခင်ဗျာကျွန်တော်ကိုအရင်ချစ်တယ်